မင်္ဂလာပါမြစီမရေဒီယိုမနက်ပိုင်းအစီအစဉ်ကနေကြိုဆိုပါရစေ။မြစီမရေဒီယိုဟာမြန်မာပြည်သူတွေအတွက်ထုတ်လွှင့်တင်ဆက်ပေးလျက်ရှိပါတယ်။မြစီမရေဒီယိုမနက်ပိုင်းအစီအစဉ်ကိုနေ့စဉ်မနက်၈နာရီကနေ၈နာရီခွဲအထိ 108 FM Facebook Page မြစီမ News in Burmese Facebook Page နဲ့မြစီမ 108 FM Podcast တို့မှာနားဆင်ပါပြီ။မင်းသမားရေဒီယိုကိုစောင့်မျှော်နာတော်တာဆင်နေကြတဲ့ပရိသတ်များအားလုံးပဲမင်္ဂလာပါရှင်။ပရိသတ်များအလုံးနဲ့တူမြန်မာနိုင်ငံသူနိုင်ငံသားအားလုံးဘေးကင်းလုံခြုံပြီးစိတ်ချမ်းသာကိုယ်ကျန်းမာရှိကြပါစေလို့မင်းသမားရေဒီယိုဖွဲ့သူဖွဲ့သားတွေကဆုတောင်းမေတ္တာပို့သလိုက်ပါရယ်။ဇူလိုင်လ9ရက်နေ့တနင်္ဂနွေနေ့မနက်ဖက်မင်းသမားရေဒီယိုစီစဉ်ကုန်မြန်မာစံတော်ချိန်မနက်၈နာရီကနေ၈နာရီခွဲထိစတင်ထုတ်လွှင့်နေပါပြီ။ကျမတို့ကခတ်တာပါ။ဒီကနေ့မနက်မှာတော့မြောင်းရီကိုလူကုန်ကူးခံရတဲ့မော်ရိုကိုနိုင်ငံသား၁၂ဦးကိုထိုင်းရဲတွေကယ်တင်လိုက်တဲ့သတင်းနဲ့အတူလာရှိုးမြို့နယ်နန်းပောင်ရွာအခြေစိုက်တပ်ရင်းကို MNDAA သိမ်းပိုက်လိုက်တဲ့သတင်းတွေပါဝင်နောက်ဆုံးရပြည်တွင်းသတင်းတွေကိုနားဆင်ကြပါမယ်။အဲ့နောက်မှာတော့တပတ်တွင်းကထူးခြားနိုင်ငံတကာသတင်းတချို့ကိုကောက်နှုတ်ထုတ်လွှင့်သွားမှာပါ။ဆက်လက်ပြီးသတင်းပေးပို့ချက်အနေနဲ့ဖန်ဆီးခံနေရတဲ့ Aaron Orange တာဝန်ရှိသူဂျပန်နိုင်ငံသားကိုတမ်းမက်နဲ့တွေးခွင်ပြုလိုက်တဲ့အကြောင်းကိုနားဆင်ရမှာဖြစ်ပါတယ်။နောက်ဆုံးမှာတော့ပတ်စဉ်ကဏ္ဍအစီအစဉ်ဖြစ်တဲ့ Human Rights Barometer အစီအစဉ်ကိုနားဆင်ရဖို့ရှိပါတယ်။အခုကတော့ပထမဆုံးအနေနဲ့ပြည်တွင်းသတင်းတွေကိုနားဆင်ကြပါမယ်။ဒူးချန်နဲ့အတူတင်ဆက်ပေးပါမယ်ရှင်။မြန်မာနိုင်ငံမှာအလုံရမယ်ဆိုပြီးမြောက်ရီကိုလူကုန်ကူးခံခဲ့ရတဲ့မော်ရိုကိုနိုင်ငံသား၁၂ဦးကိုထိုင်းရဲတွေကဇူလိုင်လ9ရက်နေ့ကနေဆက်ဂိတ်ကနေတဆင့်ထိုင်းနိုင်ငံတောက်ခိုင်ကိုခေါ်ဆောင်သွားပြီးဖြစ်တယ်လို့သတင်းရှင်းသတင်းကဖော်ပြပါဗျ။မြန်မာနိုင်ငံမှာပိတ်မိနေတဲ့သူ့ရဲ့နိုင်ငံသား၂၁ဦးကိုကယ်တင်ဖို့မော်ရိုကိုတပ်ရုံးက Time Move Forward Party အမတ် Ransiem Rong ကိုမေလကဆက်သွယ်ခဲ့ပြီးတဲ့နောက်ထိုင်းတော်ဝင်တပ်နဲ့မော်ရိုကိုတပ်ရုံးတို့ပူးပေါင်းပြီးဒီလူတွေကိုကယ်တင်ဖို့စစ်ဆင်ရေးစတင်ခဲ့တယ်လို့ဆိုပါတယ်ထိုင်းတော်ဝင်တပ်ကလူကုန်ကူးခံခဲ့ရတဲ့မော်ရိုကိုနိုင်ငံသားတွေရဲ့ခြေနေကိုပြည်တွင်း NGO အဖွဲ့တွေနဲ့လူသားချင်းစာနာထောက်ထားမှုအကူအညီပေးရေးအဖွဲ့တွေနဲ့တိုက်ပွဲပြီးလောင်ကစားရုံပိုက်ရှင်နဲ့ညှိနှိုင်းဆွေးနွေးခဲ့တယ်လို့ဆိုပါတယ်ပြန်လွတ်လာတဲ့သူတွေကိုမေးမြန်းချက်အရသူတို့၂၁ဦးဟာမော်ရိုကိုနိုင်ငံအတွင်းကတယ်လီဖုန်းကောစင်တာဂိုင်းတစ်ခုရဲ့လိမ့်လည်လှည့်ပြောင်းမှုကိုခံရပြီးလူကုန်ကူးခံခဲ့ရတယ်လို့ဆိုပါတယ်ကျန်ခဲ့တဲ့9ဦးထဲက9ဦးကလူလိန်ကိုင်းကိုသူတို့မိဘတွေကငွေပေးခဲ့လို့ပြန်လည်လွတ်မြောက်လာခဲ့ပြီးကျန်တဲ့2ဦးကတော့ဆက်ပြီးအလုပ်လုပ်နေရဆဲလို့ဆိုပါတယ်။ဒီတော့အတွင်းမှာမြန်မာနိုင်ငံကိုလူကုန်ကူးခံခဲ့ရတဲ့ဖိလစ်ပိုင်နိုင်ငံသားအဖွဲ့တပ်ဖွဲ့ကမြန်မာနိုင်ငံကနေပြန်လည်ထွက်ခွာခွင့်ရဖို့ကြိုးပမ်းနေတယ်လို့ဖိလစ်ပိုင်နိုင်ငံသားဌာန DFA တာဝန်ရှိသူတဦးကပြောကြားပါတယ်။ဒီဖိလစ်ပိုင်နိုင်ငံသားတွေဟာဘဏ်ကောက်မှာအလုပ်လုပ်ရမယ်လို့ဖြားယောင်းခံခဲ့ရပြီးတဲ့နောက်မြန်မာနိုင်ငံကိုပို့ဆောင်ခံရပြီးခရစ်ပတိုလုပ်ငန်းတွေမှာလုပ်ခိုင်းခံခဲ့ရတယ်လို့ဆိုပါတယ်ရှင်။ရှမ်းပြည်နယ်မြောက်ပိုင်းလာရှိုးမြို့နယ်နန်းပောင်ရွာမှာခြေစိုက်ထားတဲ့စစ်ကောင်စီရဲ့ခြေလင်းတပ်ရင်းခလာရ291ကိုကိုကန့်တပ် MNDAA နဲ့ပူးပေါင်းအဖွဲ့တွေကဇွန်လ5ရက်နေ့မှာသိမ်းပိုက်ခဲ့တယ်လို့ဒေသခံတွေကပြောပါတယ်။နံပောင်တရင်ကို MNDAA ပူးပေါင်းအဖွဲ့ကဇူလိုင်လ3ရက်နေ့ကနေစတင်တိုက်ခိုက်ခဲ့ပြီး3ရက်အကြာမှာသိမ်းယူနိုင်ခဲ့တယ်လို့ဆိုပါတယ်။ဒီတရင်ကိုသိမ်းယူလိုက်ပြီးတဲ့နောက်ဒီကနေ့မနက်ကစပြီးလာရှုမြို့အနီးမှာတိုက်ပွဲတွေပြင်းထန်နေတယ်လို့စစ်ရေးအခြေအနေကိုသိတဲ့ဒေသခံတအုပ်ကပြောပါတယ်။လာရှုမြို့အနီးမှာရှိတဲ့ခြေလင်းတရင်ခလာရ68နဲ့ခြေမြန်တရင်ခမာရ900တက်စကန်တွေကို MNDAA ပူးပေါင်းတပ်ဖွဲ့တွေကစပ်ပြီးတိုက်ခိုက်နေတယ်လို့ဒေသခံတွေကပြောပါတယ်။စစ်ကောင်စီဘက်ကလည်းလေကြောင်းနဲ့အပြင်းထန်လာရောက်တိုက်ခိုက်နေတယ်လို့လည်းဆိုပါတယ်။ဇော်လ25ရက်နေ့ကနေစပြီး2029စစ်စင်ရေးဒုတိယပိုင်းဖြစ်ရှမ်းမြောက်နဲ့မန္တလေးတိုင်းကမြို့လေးမြို့မှာရှိတဲ့စစ်ကောင်စီတက်စကန်တွေကို TNL, MNDAA နဲ့မန္တလေးကာကွယ်ရေးအဖွဲ့တွေကတိုက်ခိုက်နေတာပါ။ဒီစစ်စင်ရေးတွေမြို့တစ်မြို့လုံးကိုအပြည့်အဝထိန်းချုပ်ထားနိုင်တာမရှိသေးပေမဲ့မိုးကုံ၊နောင်ချုံမြို့နယ်တွေမှာနေမြေအများစုကိုတော်လိုင်းတပ်ဖွဲ့တွေကထိန်းချုပ်ထားတယ်လို့ဒေသခံတွေကပြောပါတယ်ရှင်။တရုတ်ကုမ္ပဏီကကြောက်ဖြူမဒဲကျွန်းရေနံတင်ချစိတ်ကန်ရေချောင်းလမ်းပြုပြင်မှာဖြစ်တာကြောင့်ဒေသခံတွေရေလုံငန်းအသုံးပြုခွင့်ပိတ်ပင်လိုက်တဲ့အကြောင်းကိုမြစီမဝိုင်းတို့သူမက်ရွှေကြီးကတင်ဆက်ပေးမှာပါနားဆင်လိုက်အောင်ပါရှင်
ဒဲချွန်နီပင်လယ်ပြင်မှာဒေသခံတွေရေလုံငန်းလုပ်ကိုင်မှုကိုစစ်ကောင်စီကစက်တင်ဘာလအထိနှစ်လခွဲကြာပိတ်ပင်မှာဖြစ်တယ်လို့သိရပါဗျ။တရုတ်ဆိုးရပိုင်းအမျိုးသားရေနံကော်ပိုရေးရှင်းရဲ့လုပ်ငန်းခွဲဖြစ်တဲ့အရှိတောင်အာရှရေနံပိုက်လိုင်းကုမ္ပဏီလီမိတက် SEAOB ကမဒဲချွန်ရေနံတင်ချစိတ်ကမ်းမှာရေနံတင်သင်္ဘောကြီးတွေဝင်ထွက်သွားလာနိုင်ဖို့ရေလမ်းကြောင်းပြုပြင်ထိန်းသိမ်းခြင်းလုပ်ငန်းတွေဆောင်ရွက်သွားဖို့ရှိနေတာကြောင့်အခုလိုပိတ်ပင်လိုက်တာလည်းဖြစ်ပါတယ်။မြမရေနံနဲ့တဘာဝတံငွေလုပ်ငန်း MOGE နဲ့အကျိုးတူပူးပေါင်းဆောင်ရွက်နေတဲ့ SEAOB ကဇူလိုင်လ15ရက်နေ့ကနေစက်တင်ဘာလ30ရက်နေ့ထိဆောင်ရွက်သွားမှာဖြစ်ပါတယ်။ဒါကြောင့်လုပ်ငန်းခွင် area ကနေမီတာ500ပတ်လည်အတွင်းနဲ့ခိုလုံမဲ့နေရာ area 250မီတာအတွင်းဖြတ်သန်းသွားလာခြင်းနဲ့ရေလုပ်ငန်းအသုံးပြုခြင်းတို့မရှိသေးဘူး။ရေချောင်းတတိပေးချက်ထုတ်ပြန်ထားပါတယ်။သတ်မှတ်ထားတဲ့ area အတွင်းတင်မောကြီးငယ်တွေ၊ကုန်တင်ဆက်လေတွေ၊ငါးဖန်တင်မောတွေ၊ဆက်တက်တမန်ရင်တွေဖြတ်တန်းသွားလာခြင်းနဲ့ကြောက်ချရနာခြင်း၊ငါးဖန်ခြင်း၊ငါးဖန်ကရိယာများချထားခြင်းတို့မရှိသေးဘူး။ရေချောင်းတတိပေးချက်ကိုစစ်ကောင်စီရဲ့စွမ်းအင်ဝင်စည်းဌာနကထုတ်ပြန်ထားပါတယ်။နေရာ၅ခုမှာရေလမ်းချောင်းတူဖို့သွားမှာဖြစ်ပြီးရာသီဥတုဆိုအပ်ပါကခိတ္တနာခုမဲ့ area ၄ခုအရေးပေါ်အခြေအနေမှာကိတ္တနာခုမဲ့ရာထားတဲ့နေရာတဲအတွင်းနေရာ၄ခုရာထားနေရာ၂အတွင်းနေရာ၄ခုနဲ့မြေသားစုပုံမဲ့ area တစ်ခုသတ်မှတ်ထားပါရယ်မဒေးကျွန်းရေနံတင်ချစိတ်ကန်းကိုတန်ချိန်၃သိန်းဆန်ရေနံတင်သင်းမော်ရီစိုက်ကန်နိုင်ဖို့အကောက်ခွန်ဦးစီးဌာနအနေနဲ့2015ခုနှစ်ခရဲကရေနံတင်စိတ်ကန်းအဖြစ်သတ်မှတ်ခဲ့တာဖြစ်ပါရယ်ပြီးခဲ့တဲ့မတ်လတုန်းကလည်းတရုတ်ကုမ္ပဏီအနေနဲ့မဒေးကျွန်းရေနံတင်ချစိတ်ကန်းအနီးမှာရေလမ်းကြောင်းပြုပြင်ထိန်းသိမ်းခြင်းလုပ်ငန်းတွေကိုပြုလုပ်ခဲ့ပါသေးတယ်။စစ်ကောင်စီကအဆိုပါပင်လယ်ပြင်ရေလုပ်ငန်းလုပ်ပိုင်ခွင့်ကိုပိတ်ပင်ထားတဲ့အပြင်ကြောက်ဖြူမြို့နယ်အတွင်းမှာရှိတဲ့ကျေးရွာတချို့ကိုလည်းကုန်းလန်းရေလမ်းသွာလာခွင့်တွေပိတ်ပင်ထားတယ်လို့သိရပါဗျ။အခုလိုပိတ်ပင်ထားမှုတွေပြုလုပ်ထားတဲ့အတွက်အခြေခံစားတောက်ကုန်တွေပြက်လက်နေပြီးအရေးပေါ်စေဝါနဲ့အခြားစားနပ်ရိက္ခာတွေလည်းဈေးကြီးပေးဝယ်ယူနေရတယ်လို့သိရပါဗျ။အခုနောက်ထပ်အနေနဲ့အောင်စရာစစ်ကြောင်းကိုရိုက်ချိုးသွားမှာဖြစ်ပြီးလက်လက်ချဖို့ KNLA သတိပေးတဲ့သတင်းကိုဆက်လက်နားဆင်ကြမှာပါစစ်ကောင်စီရဲ့နိုင်ငံတော်အဆင့်စစ်စင်ရေးဖြစ်တဲ့အောင်စရာစစ်စင်ရေးကိုတိုက်ခိုက်ဖျက်ဆီးသွားမှာဖြစ်ပြီးတော့စစ်ကြောင်းမှာမိမိစန္ဒာမပါဘဲစစ်မှုထမ်းနေရတဲ့စစ်ကောင်စီတပ်သားတွေလက်လက်ချဖို့ KNLA ကထုတ်ပြန်အသိပေးလိုက်ပါတယ်ဇန်နဝါရီ9ရက်နေ့မနက်မှာအောင်စရာစစ်စင်ရေးနောက်တန်းတနေရာကိုဝင်ရောက်ပစ်ခတ်ခဲ့ကြောင်းနဲ့စစ်စင်ရေးတစ်ခုလုံးကိုပူးပေါင်းတပ်ဖွဲ့နဲ့အတူအစွမ်းကုန်ရိုက်ချိုးသွားမယ်လို့ကရင်မျိုးသားလွတ်မြောက်ရေးတပ်မတော် KNLA ကသတင်းထုတ်ပြန်ပါတယ်။ဒါအပြင်ကိုယ်စန္ဒမပါဘဲစစ်တပ်ထဲအတင်းအဓမ္မသွတ်သွင်းခံရပြီးအကြက်ကင်ခိုင်းစေမှုကြောင့်စစ်စင်ရေးမှာပါလာတဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေအနေနဲ့နိုင်ငံတကာဥပဒေစံနှုန်းနဲ့အညီအသက်ရှင်သန်ခွင့်ရလိုပါကKNLAC ကိုလက်နက်လာရောက်အနှံဖို့တတိပေးထားပါတယ်။ကြီးဖြုတ်ထားတဲ့တနက်ကိုခေါင်းကိုမြေကြီးအောက်ချပြီးတော့နောက်ကျောမှလွယ်ပြီးလက်ပလာနဲ့ရောက်ရှိတဲ့နေရာကနေစွန့်ခွာပြီးရှေ့တန်းမှာရှိတဲ့ KNLA တပ်ဖွဲ့စီကိုအရောက်လာပါလို့ထုတ်ပြန်ချက်မှာတိုက်တွန်းတတိပေးထားပါတယ်။ပြီးခဲ့တဲ့ဧပြီလဆန်းကမြောက်ရီမြို့သိမ်းတိုက်ပွဲအတွင်းတလရင်အင်အားစုတွေရဲ့တိုက်ခိုက်မှုကြောင့်လက်လွတ်လိုက်ရတဲ့တပ်စခန်းတွေကိုပြန်လည်ရယူဖို့အတွက်စစ်ကောင်စီဒုတိယကာကွယ်ရေးဦးစီးချုပ်ဒုတိယဗိုလ်ချုပ်မှူးကြီးစိုးဝင်းဦးဆောင်ညွှန်ကြားတဲ့အောင်စရာစစ်စင်ရေးကိုဧပြီလဒုတိယအပတ်မှာစတင်ခဲ့ပါတယ်။လက်ရှိမှာအောင်စရာစစ်ကြောင်းကကော့ကရိတ်မြောက်ရီကြားမှာရှိတဲ့ဒေါနာတောင်ကျော်မှာရှိနေပြီးကော့ကရိတ်မြို့နယ်မြောက်ပိုင်းမှာလည်းအထိုင်ချထားတယ်လို့တလရင်အင်အားစုတွေကပြောပါတယ်။အောင်စရာစစ်ကြောင်းကို KNLA နဲ့ပူးပေါင်းတပ်ဖွဲ့တွေကတိုက်ခိုက်နေပြီးတော့စစ်ကြောင်း80မတူပဲရပ်တန့်နေပါတယ်။ဇူလိုင်လ9ရက်နေ့မနက်ပိုင်းကစပြီးတော့ညနေပိုင်းအထိကော့ကရိတ်မြို့မြောက်ပိုင်းမြားပတိုင်ကျေးရွာဘက်နဲ့ကော့ကရိတ်မြို့တောင်ပိုင်းမှာတိုက်ပွဲပြင်းထန်နေပြီးတော့လက်နက်ကြီးတန်းတွေတနက်ပစ်ခတ်တန်းတွေကြားနေရတယ်လို့ဒေသခံတွေကပြောပါတယ်။အောင်စရာစစ်ကြောင်းကစစ်ကောင်စီတပ်ဖွဲ့ဝင်တချို့ဟာ KNLA နဲ့ပူးပေါင်းတပ်တွေဖြစ်ကြတဲ့ Cobra စစ်ကြောင်း၊ကြားပြူစစ်ကြောင်းတွေစီကိုလက်နက်ချအလုံးဝင်မှုတွေလည်းရှိနေပါတယ်။တိုက်ခိုက်ခံရမှုကြောင့်အရာရှိတချို့ပါတေဆုံးမှုရှိနေကြောင်းနဲ့တေဆုံးသူများပြားနေတယ်လို့အလုံးဝင်လာတဲ့စစ်ကောင်စီတပ်ဖွဲ့တွေကတော်လရင်တပ်ဖွဲ့တွေစီကိုထုတ်ဖော်ပြောကြားခဲ့ပါတယ်ရှင်။ပြည်ရင်းသတင်းတွေကိုကျူးချမ်းနဲ့တူတင်ဆက်ပေးခဲ့တာပါဆက်လက်ပြီးတစ်ပတ်အတွင်းကထူးခြားနိုင်ငံတကာသတင်းတွေကိုကောက်နှုတ်ထုတ်လင့်သွားမှာပါ
ရောပသမဂ္ဂကတရုတ်လျက်စစ်ကားတွေကိုအခွန်38ရာခိုင်နှုန်းအထိတိုးမြင့်ကောက်ခံနေတဲ့သတင်းကိုဂျူးချန်းကပဲဆက်လက်တင်ပြပေးသွားမှာပါရှင်။ဥရောပသမဂ္ဂဟာတရုတ်နိုင်ငံကတန်သွင်းလာတဲ့လျက်စစ်ကားတွေကိုဇူလိုင်လ4ရက်နေ့ကစပြီးအခွန်38ရာခိုင်နှုန်းအထိယာယီတိုးမြင့်ကောက်ခံနေပြီဖြစ်ပါတယ်။တရားမျှတမှုမရှိတဲ့အစိုးရထောက်ပံ့ကြီးတွေကြောင့်အခုလိုလှုပ်ဆောင်ရတာဖြစ်တယ်လို့ဆိုပါရယ်ဒီလိုရက်တွေကြောင့်ကုန်သွယ်ရေးစစ်ပွဲဖြစ်ပေါ်လာနိုင်တယ်လို့တရုတ်ဘက်ကသတိပေးထားပါရယ်တရုတ်လျက်စစ်ကားကုမ္ပဏီတွေဟာအစိုးရထောက်ပံ့ကြီးတွေရနေတဲ့အတွက်ဥရောပပြိုင်ဘက်ကုမ္ပဏီတွေထက်ဈေးလျှော့ရောင်းနိုင်တာကြောင့်မမျှမတမှုတွေဖြစ်နေကြောင်းမနေ့ကစတင်ခဲ့တဲ့ဥရောပကော်မရှင်ရဲ့စုံစမ်းစစ်ဆေးမှုတစ်ခုကဖော်ထုတ်တွေ့ရှိခဲ့တာဖြစ်ပါရယ်အပူစွမ်းအင်သုံးကားတွေကနေလျက်စစ်စွမ်းအင်သုံးယာဉ်တွေကိုပြောင်းလဲအသုံးပြုဖို့လှုံ့ဆော်နေတဲ့ဥရောပသမဂ္ဂ EU ဟာဥရောပလျက်စစ်ကားကုမ္ပဏီတွေကိုအကာအကွယ်ပေးဖို့ဆန္ဒရှိနေတာပါလက်ရှိသွင်းကုန်အခွန်10ရာခိုင်နှုန်းကနေအခွန်တိုးမြင့်ကောက်ခံတာဟာအကာအကွယ်ပေးရေးဝါဒနဲ့နိုင်ငံရေးလှုံ့ဆော်မှုတွေကြောင့်ဖြစ်တယ်ဆိုပြီး EU ဆိုင်ရာတရုတ်ကုန်သည်ကြီးများအသင်းကပြတ်တင်ရှုတ်ချထားပါတယ်ဒီကိစ္စကိုဆွေးနွေးညှိနှိုင်းဖြေရှင်းနိုင်ဖို့မျှော်လင့်တယ်လို့လည်းဆိုပါတယ်ဒီကိစ္စနဲ့ပတ်သက်လို့ဥရောပနိုင်ငံတွေကြားမှာလည်းသဘောထားကွဲလွဲမှုတွေဖြစ်ပေါ်နေပါတယ်။တရုတ်ဘက်ကချင်းချောက်ထားတဲ့အတိုင်း EU ပို့ကုန်တွေကိုကန့်သတ်မှုတွေပြုလုပ်လာမယ်ဆိုရင်အကောင့်ထက်အစိုးဘက်ကိုဥတီသွားမှာကိုတရုတ်နဲ့ကုန်သွယ်မှုကြီးကြီးမားမားပြုလုပ်နေတဲ့ဂျာမနီနဲ့ဂျာမန်ကားကုမ္ပဏီကြီးတွေကစိုးရိမ်နေကြပါတယ်။ဥရောပမှာဈေးကွက်ဝေစုရရှိမှုတရှိန်ထိုးမြင့်တက်လာနေတဲ့တရုတ်လျက်စစ်ကားတွေကိုအခွန်တိုးကောက်ဖို့ပြင်သစ်တဲ့အီတလီကတွန်းအားပေးနေပေမဲ့ဆီဒန်ကထိန်ထိန်သိမ့်သိမ့်လှုပ်ဖို့ပြောဆိုထားပြီးဟန်ဂေရီကတော့ပြက်ပြက်သားသားကန့်ကွက်ထားပါတယ်။ယာယီအခွန်တိုးမြင့်ကောက်ခံမှုကိုဇူလိုင်လ4ရက်နေ့မှာစတင်ခဲ့ပြီးတော့9ရက်တာအတွင်းတရုတ်ဝင်အတည်ပြုနှုံးထားတဲ့အခွန်ကောက်ခံမှုကိုတော့နိုဝင်ဘာလမှာစတင်သွားမှာဖြစ်ပါတယ်။ဒီကိစ္စနဲ့ပတ်သက်ပြီးဥရောပသမဂ္ဂအဖွဲ့ဝင်28နိုင်ငံကြားမဲခွဲဆုံးဖြတ်မှုကိုဆိုင်းငံ့ထားပါတယ်။တရုတ်နိုင်ငံထုတ်ဘက်တရီ3လျှက်စစ်ကားကုမ္ပဏီတွေဟာမျှတမှုမရှိတဲ့အစိုးရထောက်ပံ့ကြီးတွေကြောင့်အကျိုးမြတ်တွေရရှိနေပြီးဥရောပလျှက်စစ်ကားကုမ္ပဏီတွေကိုစီးပွားရေးအရထိခိုက်နစ်နာစေကြောင်းမိမိတို့ရဲ့စုံစမ်းစစ်ဆေးမှုမှာတွေ့ရှိခဲ့ရတယ်လို့ EU ရဲ့ကုန်သွယ်ရေးအကြီးအကဲ Valerij Dombrovskis ကပြောကြားခဲ့ပါတယ်။ဒါကြောင့်ဈေးကွက်ဝေစုကြီးကြီးမားမားရရှိထားတဲ့ BYD ကုမ္ပဏီကို 16.4 ခိုင်နှုန်း Greeley ကုမ္ပဏီကို 19.6 ခိုင်နှုန်းနဲ့ SAIC ကုမ္ပဏီကို 38.6 ခိုင်နှုန်းအပါအဝင်တရုတ်လျက်စစ်ကားကုမ္ပဏီကြီးတွေကိုယာယီအခွန်တိုးကောက်ဖို့ကော်မရှင်ကဆုံးဖြတ်ခဲ့တာဖြစ်ပါတယ်EU နဲ့ပူးပေါင်းဆောင်ရွက်နေတဲ့တခြားတရုတ်အခြေစိုက်ကားကုမ္ပဏီတွေအနေနဲ့အခွန် 20.8 ခိုင်နှုန်းပေးဆောင်ရမှာဖြစ်ပြီးတော့ပူးပေါင်းဆောင်ရွက်တာမရှိတဲ့ကုမ္ပဏီတွေဟာအမြင့်ဆုံးအခွန် 38.6 ခိုင်နှုန်းပေးဆောင်ရမှာဖြစ်ပါတယ်။တရုတ်နဲ့ EU ကုန်သွယ်ရေးတာဝန်ရှိသူတွေကြားဆွေးနွေးမှုတွေလုပ်နေပေမဲ့နှစ်ဦးနှစ်ဖက်လက်ခံနိုင်တဲ့အဖြေရဖို့ဆက်လက်ပြီးအကြေအလဲဆွေးနွေးညှိနှိုင်းသွားရအောင်မှာဖြစ်တယ်လို့ Dombrovskis ကဆိုပါတယ်။တရုတ်ကလည်းဝတ်သားတန်သွင်းမှုတွေမှာတားမြစ်ဆေးသုံးစွဲတာရှိမရှိစစ်ဆေးမှုတွေစတင်လှုပ်ဆောင်ပြီးတုတ်ပြန်ခဲ့တာကြောင့်စပိန်ပို့ကုန်တွေအပေါ်ချင်းချောက်မှုတွေရှိလာပါတယ်။နောက်ထပ်စုံစမ်းစစ်ဆေးမှုတွေလှုပ်လာနိုင်တယ်လို့လည်းတရုတ်မီဒီယာတွေမှာဖော်ပြထားပါတယ်။လေယဟတ်တွေနဲ့ဆိုလာပြားတွေအပါအဝင်ပြန်လည်ပြည့်ဖြိုးမြင်းနီးပညာကဏ္ဍမှာအစိုးရထောက်ပံ့ကြီးတွေကိုပြစ်မှတ်ထားတဲ့ EU စုံစမ်းစစ်ဆေးမှုတွေကိုလည်းတရုတ်တာဝန်ရှိသူတွေကပြတ်တင်ရှုတ်ချထားပါတယ်။ဥရောပသမဂ္ဂဟာ2035ခုနှစ်ကစပြီးရုပ်ကြွင်းလောင်စာသုံးကားသစ်တွေကိုရောင်းချတာကိုတားမြစ်ပြီးလျှက်စစ်ကားတွေနဲ့အစားထိုးဖို့ရည်မှန်းထားတာကြောင့်ဟန်ချက်ညီညီပညာသားပပလှုပ်ဆောင်ရမယ့်အရေးနဲ့ကြုံတွေ့နေရတာလည်းဖြစ်ပါတယ်ရှင်။ဆလပီသတင်းပေးပို့ချက်အနေနဲ့ဖန်ဆီးခံနေရတဲ့ Aeron Orange တာဝန်ရှိသူဂျပန်နိုင်ငံသားကိုတန်အမတ်နဲ့တွေ့ခွင့်ပြုလိုက်တဲ့အကြောင်းကိုနားဆင်ကြမှာပါ။အကြောင်းအရာပြည်စုံကိုတော့မြစည်းမဝိုင်းတော်သူမတ်ရွှေကြည်ကတင်ဆက်ပေးမှာပါ။နားဆင်လိုက်ရအောင်ပါရှင်။ဆန်ကိစ္စနဲ့အဖမ်းခံထားရတဲ့ Aeron Orange ကုမ္ပဏီအမှုဆောင်အရာရှိဂျပန်နိုင်ငံသား Hiroshi Kasamatsu ကိုရန်ကုန်မြို့အခြေစိုက်ဂျပန်တန်အမတ်ကြီးကတွေ့ခွင့်ရတယ်လို့တိုချိုသတင်းမှာဖော်ပြထားပါတယ်။သူကိုအမြန်ဆုံးလွတ်ပေးဖို့ဂျပန်အစိုးရကတောင်းဆိုထားပြီးအခုလည်းအစိုးရရဲ့တောင်းဆိုချက်ကြောင့်တွေ့ခွင့်ရတာလို့ဆိုပါတယ်ဂျပန်ခြေဆိုင်အီရွန်လုပ်ငန်းရဲ့မြန်မာလုပ်ငန်းခွဲအီရွန် Orange အမှုဆောင်အရာရှိချုပ်ဖြစ်သူဂျပန်နိုင်ငံသားကိုစစ်ကောင်စီကထိန်းသိမ်းပြီးရန်ကုန်မြို့မှာရှိတဲ့ရဲစခန်းတစ်ခုမှာစစ်ဆေးနေတယ်လို့ဂ
ဂျပန်ဘက်ကပြောကြားထားပါတယ်။တန်မတ်ကြီးအီချီယိုမာယူယာမာကသူ့ကိုစံစံမမာနဲ့တွေ့ရတယ်လို့ဆိုထားပြီးဘေးရဲစခန်းမှာထိမ့်သိမ့်စစ်ဆေးနေတယ်လဲဆိုတာကိုတော့သတင်းမှဖော်ပြမထားပါဘူး။ကာဆာမတ်စုကိုမြန်မာရှိနေကတဆင်လိုအပ်တဲ့ပစ္စည်းတွေလည်းပေးခွင့်ရတယ်လို့သူ့အခြေအနေလည်းတည်ခွင့်ရတယ်လို့တန်ယုံရဲ့ပြောဆိုချက်ကိုသတင်းမှဖော်ပြထားပါတယ်။ကာဆာမတ်စုအပါအဝင်ရန်ကုန်မြို့ကနာမည်ကျော်စူပါမားကတ်တွေဖြစ်တဲ့ City Mart, One Stop, စိန်ကေဟာကတာဝန်ရှိသူတွေနဲ့စံကုန်တဲ့စုစုပေါင်း70ဦးကိုစံတွေဈေးတင်ပြီးရောင်းနေဆိုတဲ့ဆွဆွဲချက်နဲ့စစ်ကောင်စီကဇွန်လ30ရက်နေ့မှာဖမ်းဆီးထားတာဖြစ်ပါတယ်။ဂျပန်နိုင်ငံသားကိုဖမ်းဆီးအရေးယူထားတဲ့အရေးကြီးကုန်စီနဲ့ဝန်ဆောင်မှုဥပဒေပုံမှန်5ရာထောင်ဒဏ်6လကနေ3နှစ်ထိချမှတ်နိုင်တဲ့အပြင်ဒဏ်ငွေ5သိန်းချမှတ်ရမှာဖြစ်တယ်လို့ပြဋ္ဌာန်းထားပါတယ်။ဖန်စီထားတဲ့ဂျပန်နိုင်ငံသားရဲ့စံမာရေးကောင်းမွန်ပြီး၎င်းအားအမြန်ဆုံးပြန်လွှတ်ပေးဖို့နဲ့လိုအပ်တဲ့အကူအညီတွေကိုဂျပန်အစိုးရကဆက်လက်ဖြေရှင်းသွားမယ်လို့ဂျပန်အစိုးရဘွဲ့အတွင်းဝန်ချုပ်ဟာယာရှိယိုရှိမာဆာကပြောကြားထားပါတယ်။အီရန်လုပ်ငန်းစုဟာဂျပန်နိုင်ငံနဲ့အာရှတိုင်းမှာအယောင်ဆိုင်မှာ2000ကျော်ဖွင့်လှစ်ထားတာလည်းဖြစ်ပါတယ်။တရင်ပြပုချက်ကိုနားဆင်ခဲကြရတာပါဆက်လက်ပြီးပတ်စင်ကဏ္ဍဖြင့် Human Rights Barometer အစီအစဉ်ကိုနားဆင်ကြပါမယ်မြန်မာနိုင်ငံနဲ့ပတ်သက်တဲ့ American နိုင်ငံမှာတင်သွင်းမဲ့ဥပဒေမူကြမ်း Brief ကဘယ်လိုတက်ရောက်မှုတွေပေးနိုင်မှာလဲဆိုတာနဲ့ပတ်သက်ပြီး American ရဲ့မူဝါဒကိုသုံးသပ်ခြင်းကိုအမျိုးသားညွညွရေးဆိုရာလူအခွင့်ရေးဆိုင်ရာပြည်ထောင်စုဝန်ကြီးဦးအောင်မျိုးမင်းရဲ့အဖြေကို Human Rights Barometer အစီအစဉ်မှာနားဆင်ကြမှာဖြစ်ပါတယ်မြန်မာပြည်နဲ့ပတ်သက်ပြီးတော့ထိထိရောက်ရောက်အရေးယူဆောင်ရွက်ဖို့လုပ်နိုင်မှုဆိုပြီးတော့ American နိုင်ငံမှာ BRAV Brave Bringing Real Accountability Via Enforcement ဆိုတဲ့ဥပဒေမူကြမ်းတင်သွင်းဖို့လုပ်နေတာတွေရှိပါတယ်ဒီဥပဒေကမြန်မာလူထုအပေါ်မှာဘလောက်တည်ရောက်မှုရှိမယ်မြန်မာနိုင်ငံအပေါ်မှာဘလောက်တည်ရောက်မှုရှိမယ်ဘာတွေလုပ်လာနိုင်မယ်လဲဆိုတဲ့ဟာနဲ့ပတ်သက်ပြီးတော့ကမ္ဘာသုံးသပ်ချက်ကိုအမျိုးသားညီညွတ်ရေးဆိုရလူခွေဆိုင်ရာပြည်တော်စုဝင်ကြီးဦးအောင်မျိုးမင်းကိုမေးမြန်းသွားမှာဖြစ်ပါတယ်မင်္ဂလာပါဆရာကဲမင်္ဂလာပါခင်ဗျာဟုတ်ကဲ့ဒီမြမရင်းနဲ့ပတ်သက်ပြီးတော့အခုဟိုမူချမ်းတင်သွင်းမှုလုပ်နေတဲ့ဟာပေါ့လေအမေရိကန်နိုင်ငံမှာလုပ်နေတဲ့ဟာ Brave နဲ့ပတ်သက်ပြီးတော့ဒီဥပဒေမှာဘယ်လိုအကြောင်းအရာတွေပါတယ်လို့ဆရာအနေနဲ့သိထားရပါလဲခင်ဗျာโอเคဒီဥပဒေကတော့ကျွန်တော်တို့ဒီမြမအရေးနဲ့ပတ်သက်ပြီးတော့စင်ဆက်မပြတ်ဟိုလှုပ်ဆောင်မှုဖွဲ့စည်းပြီးတော့ပေါ်ပေါက်လာတဲ့ Congressional Burma Caucus ဆိုတဲ့ဖွဲ့ရဲ့ဟိုတရားဝင်နှုတ်ဆက်ပွဲမှာမိတ်ဆက်ပွဲမှာပေါ့နော်သူတို့အဲ့ဒါကိုကြီးညာတာဖြစ်ပါတယ်အဲ့တော့ဒါကတော့မူကြမ်းအစစ်ပဲရှိသေးတယ်မူကြမ်းအစစ်နဲ့မှာသူတို့ပါဝင်တဲ့ဟိုအချက်တွေကိုကြည့်မယ်ဆိုရင်တော့အရင်တော့ကကျွန်တော်ပြီးခဲ့တဲ့ဟိုနှစ်တုံးကပေါ်ပေါက်ခဲ့တဲ့ဘာမာအက်ကိုအခြေခံထားတဲ့အချက်တွေအများကြီးပါပါတယ်ဘာမာအက်မှာမြန်မာအရေးနဲ့ပတ်သက်ပြီးတော့ပူညီဖို့နောက်တစ်ခါမြန်မာအရေးနဲ့ပတ်သက်ပြီးတော့လှုပ်ဆောင်ပေးဖို့เนาะဒီငွေကြေးရနောက်တစ်ခါဒီတော်လိုင်းအင်အားစုတွေကူညီပေးဖို့ဆိုတဲ့အချက်တွေပါတယ်အဲ့ဒါတွေကိုပုံမူပြီးတော့ထိထိရောက်ရောက်လှုပ်ဆောင်ဖို့အတွက်ဟိုအဲ့ဒီပေါ်ပေါက်လာတာဖြစ်တယ်လို့အရင်တော့လှုပ်ဆောင်ခဲ့တဲ့အချက်တွေကိုတာဝန်ယူလှုပ်ဆောင်ပေးဖို့ပထမအဦးဆုံးကျွန်တော်တို့ရဲ့ဟို special coordinator ပေါ့နော်မြန်မာအရေးကိုတကယ်ကိုအမေရိကန်စိုးရတယ်မှာတာဝန်ယူပြီးတော့เนาะတက်တမမလှုပ်ဆောင်မှုလူတူကိုခံထားဖို့ဆိုတာနဲ့စတင်ပါတယ်။နောက်သူ့ရဲ့တာဝန်ကတော့ဒီလိုမျိုးလွတ်တော်တွေเนาะအထက်လွတ်တော်အောက်လွတ်တော်တွေချမှတ်ထားပြီးတော့ဘာမှအက်မှာပါဝင်တဲ့သဘောတူညီချက်တွေဆုံးဖြတ်ထားတဲ့အချက်တွေကိုအမြန်ဆုံးအကောင်အထည်ပေါ်နိုင်မှုလှုပ်ဆောင်ပေးဖို့ပါတယ်။နောက်တစ်ခါထူးခြားချက်ပေါ့နော်ကျွန်တော်တို့မြမဒီဘာမာအက်မှာဆိုလို့ရှိရင်လဲစီးပွားရေးပိတ်ဆို့မှုတွေလုပ်ရမယ်ဆိုတဲ့အချက်တွေဒါတွေပါဝင်တယ်။ဒါပေမဲ့ဒီမှာကြလို့ရှိရင်တော့စီးပွားရေးပိတ်ဆို့မှုကိုတိတက်ပုံတော့ပြင်းပြင်းထန်ထန်လှုပ်ဆောင်ပေးဖို့နောက်တစ်ခါကုမ္ပဏီတွေမကဘဲနဲ့အကြမ်းဖက်စစ်တပ်ကိုအားပေးကူညီနေတဲ့လူပုဂ္ဂိုလ်တဦးချင်းကိုလည်းပိတ်ဆို့မှုတွေလှုပ်ဆောင်ပေးဖို့နောက်ကျွန်တော်တို့အရင်တော့ကမပါခဲ့တဲ့ဒီမြမရေနံပေါ့နော်ရေနံ MOGE ကိုလည်းစီးပွားရေးပိတ်ဆို့မှုမှာထည့်ဖို့နောက်တစ်ခါစစ်တပ်ကိုအခုချိန်ထိဗန်နေရနေတစ်စစ်ငွေကြေး
ရောက်ရှိဖို့အတွက်ပံ့ပိုးပေးနေတဲ့ဘဏ်တွေကျွန်တော်မြန်မာစီးပွားရေးဘဏ်တို့လိုမျိုးဒါမျိုးကဘဏ်တွေပါထည့်သွင်းပြီးတော့တို့အရေးယူဆောင်ရွက်ဖို့ဒါတွေပါဝင်လာပါတယ်နောက်တစ်ခုကတော့ကျွန်တော်တို့ဒီမြန်မာနိုင်ငံအရေးကိုကူညီပေးဖို့အတွက်လူသားချင်းစာနာမှုအကူအညီတွေကိုနောက်တစ်ခါကျွန်တော်တို့ဒီဒီမိုကရေစီအင်အားစုတွေကိုကူညီပေးဖို့အတွက်ကတိပေးထားတဲ့ချက်တွေကိုရှင်းလင်းမြန်မြန်နဲ့ပေးဖို့ဆိုတဲ့အချက်တွေဒီချက်တွေကတော့အဓိကထားပြီးတော့ပါဝင်ပါတယ်ဗျဆက်ဒီဥပဒေမူကြမ်းဖြစ်စေဖြစ်လာဟောပါလေရေးဆွဲတဲ့ဟာမှာဘာမကော့ကတ်ဆိုတာတည်ထားတာပေါ့နော်အဲ့ဘာမကော့ကတ်မှာဘသူတွေပါတာလဲအဲဘယ်လိုပုံကူမျိုးနေနဲ့သူကဖွဲ့စည်းပြီးတော့ဖြစ်လာခဲ့တာလဲခင်ဗျပထမဦးဆုံးကတော့ကျွန်တော်တို့ဒီဘာမာ act ဆိုတဲ့ဟာကိုကျွန်တော်ရေးဆွဲတော့ကတော့ဒါဟိုဘာမာကော့ကတ်ဆိုတာမပေါ်သေးဘူးပေါ့နော်ဒီမှာမြန်မာအရေးကိုစိတ်ဝင်စားတဲ့ဟို congressman တွေ senator တွေနော်အဲ့လိုမျိုးလူတွေကနေတိကထားပြီးတော့ဦးဆောင်ရေးဆွဲတူးချင်းအရာဖြစ်ပါတယ်အခုဒီဘာမာကော့ကတ်ကကြာလို့ရှိရင်တော့ဘယ်လိုမျိုးဆိုရင်တော့ပါတီဆုံးလို့ကျွန်တော်ပြောလို့ရပါတယ်ဟိုအမေရိကန်နိုင်ငံမှာ democratic နဲ့ republican party နှစ်ခုကအဓိကအပြိုင်ဆိုင်ပေါ့နော်အဲ့တော့မြန်မာအရေးကိုပါတီတစ်ခုကနေပဲအားပေးထောက်ခံလှုပ်ဆောင်တာမဟုတ်ဘဲနဲ့အဲ့ဒီပါတီဆုံးကလွတ်တော်အမတ်တွေပါဝင်တာတွေ့ရတယ်နောက်တစ်ခါအဲ့ဒီလွတ်တော်အမတ်တွေကိုယ်တိုင်ကလည်းသူတို့ပြောကြားသွားတဲ့အချိန်မှာဘယ်ဆိုးရပဲတက်ဘယ်သမရပဲဖြစ်ဖြစ်မြန်မာအရေးကိုဒီထက်ပုံမူပြီးတော့အလေးထားလှုပ်ဆောင်နိုင်မှုမြန်မာပြည်သူ့ရဲ့အကျိုးပြုတဲ့ဒီ policy တွေပေါ်လာအောင်လှုပ်ဆောင်သွားမယ်ဆိုတဲ့အရာပြောပါတယ်အဲ့တော့ဒီဘက်ကပါတီကအနိုင်ရလို့ဒီသမရတက်လာလို့မြန်မာပြည်ဒီရေးကိုဒီလိုမျိုးလုပ်မယ်နောက်အစိုးရကြာရင်တော့တခါပြန်ပြီးတော့ပြောင်းသွားမယ်ဆိုတဲ့ဟာမျိုးမရှိဘဲနဲ့မြန်မာဒီမိုကရေစီရေးအထူးသဖြင့်ပြည်သူတွေရဲ့အရေးပေါ့ဗျာနော်ပြည်သူတွေရဲ့ဒီမိုကရေစီလှုပ်ရှားမှုကိုလေးစားပြီးတော့ဘယ်အစိုးရပဲတက်တယ်ဘယ်သူပဲသမရဖြစ်ဖြစ်မြန်မာအရေးကိုပါတီစုံကနေပူးပေါင်းလှုပ်ဆောင်မယ်ဆိုတဲ့ပါတီစုံ platform ကိုလူတော်နိုင်ဟာမျိုးဖြစ်ပါတယ်အဲ့တော့အဲ့မှာကြည့်မယ်ဆိုလို့ရှင်တော့ကျွန်တော်တို့ဒီကိုချဲနှစ်ယောက်ရှိပါတယ်ဒီဘက်ကတော့ကျွန်တော်တို့ Republican ဒီဘက်ကတော့ကျွန်တော်ဒီမိုကရက်တစ်ဖြစ်တယ်နောက်အဲ့ဒီမှာပါဝင်တဲ့ဟိုအဖွဲ့ဝင်တွေကလည်းကျွန်တော်မြန်မာအရေးကိုစိတ်ဝင်စားတဲ့ပါတီကเนาะမြန်မာဒီလွတ်တော်ကိုယ်စားလှယ်တွေပေါ့เนาะဒီ Congressman တွေ Senator တွေဖြစ်တယ်အဲ့တော့သူတို့ရဲ့အချိန်ဝါတွေကအားကောင်းတယ်လို့သူတို့ရကဘာလို့ဆိုတော့သူရဲ့ပါတီအတွင်းမှာလည်းလှုပ်ရှားမှုဖြစ်တယ်လို့ဘယ်ပါတီမှာဖြစ်ဖြစ်မြန်မာအရေးကိုလှုပ်ဆောင်မယ်ဆိုတဲ့ရည်ရွယ်ချက်ပုံစံဒါလေးကတော့ထူခြားချက်ဖြစ်ပါတယ်ဒါလေးကဒီဘာမာကော့ကတ်ရဲ့အားကောင်းတဲ့အချက်လို့ကျွန်တော်တို့ပြောလို့ရတယ်ညှော်လင့်ချက်လည်းပို့ပြီးတော့ထားနိုင်တာပို့ပြီးတော့ကောင်းတယ်လို့ဆိုနိုင်ပါတယ်ဗျဟုတ်ကဲ့ဆရာဒီဥပဒေမူကြမ်းရေးဆွဲတဲ့လူတွေကတော့သူတို့ရည်ရွယ်ချက်ကောင်းနေရှိတာပေါ့နော်ဒါပေမဲ့ဒီပုံမှာဝင်ကြီးအနေနဲ့ရောဘလောက်ညှော်လင့်ထားလဲမြန်မာပြည်သူတွေရဲ့လူ့အခွင့်အရေးဆိုင်ရာတွေတိုးတက်ကောင်းမွန်လာဖို့အတွက်ဒီဥပဒေကနေပြီးတော့ဘလောက်ထိထောက်ပံ့နေဖြစ်လာနိုင်မယ်လို့မျှော်လင့်ထားပါလေခင်ဗျ။ဟိုဒီပထမဦးဆုံးတော့ဘာမာအက်ကိစ္စကျွန်တော်ပြောချင်ပါတယ်။ဘာမာအက်မှာဆိုတော့ကူညီပေးရမယ်ဆိုတဲ့အရာတွေเนาะဒိုင်းနာဖွဲ့စည်းရော NUG ရော PDF တွေရောအဲ့လိုမျိုးကူညီပေးရမယ်ဆိုတဲ့အချက်တွေကပါထားပြီးသား။ဒါပေမဲ့အဲ့ဒီမှာဘာပါလဲဆိုတော့ non leather assistant ပေါ့။ဒါကတော့စစ်ဘေးအရာစစ်ဖက်ဆိုင်ရာကူညီမှုဒါတော့မဖြစ်ရဘူး။ဒါတွေကိုဟိုနှစ်ဖက်စလုံးအကျိုးရှိအောင်เนาะနီးနှမျိုးနဲ့သုံးတဲ့ဟာမျိုးမဖြစ်ရဆိုတာပါတယ်အဲ့တော့အဲ့ဒီကိစ္စတခုကဟိုပူညီမယ်လို့ပြောပေမဲ့ non leather issue အဲ့လိုမျိုးကဖြစ်တဲ့ဟာကြောင့်မလို့ဘယ်လိုမျိုးဟာကိုတတ်မှတ်မှာလဲဘယ်လိုမျိုးဟာတော့မကူညီဘူးလဲဆိုရင်အတိတ်ပဲတတ်မှတ်ချက်အခုချိန်ကညှင်းခုန်နေကြတော့ဒါနဲ့ပတ်သက်ပြီးတော့ဆွေးနွေးနေကြတော့ဖြစ်တဲ့အတွက်ဘာမှအကအကုန်လုံးကောင်းတယ်ဒါပေမဲ့အခုတည်းကကျွန်တော်တို့အကူအညီကမထွက်လာသေးဘူးအဲ့တော့လေးရကောင်းတယ်ဗျာတကယ်ကြငွေရတို့ဘာတို့အဲ့ဒီဘိုင်းတွေကဘာမှမလာသေးတဲ့ဟာမျိုးဖြစ်တယ်အဲ့တော့နေရာတစ်ခုကိုပြန်ပြီးတော့ဒီအခုပါခဲ့တဲ့လုပ်ငန်းတွေမှာဂတိပြုထားတဲ့အချက်တွေကိုဒီမြတ်ဒီဘာမဟို brief ဘာမ act မှာပါဝင်တဲ့ချက်တွေကထပ်မံအားကောင်းအောင်လုပ်ဆောင်သွားနိုင်မှာတော့ပြေကြပါတယ်ဒါကဟိုတိတက်နှစ်ခုဘယ်တစ်ဖက်ညာတစ်ဖက်လမ်းကြောင်းနှစ်ခုကိုဖွဲမှာမဟုတ်ချထားပြီးသားဂတိပေးထားပြီးသားအချက်တွေကိုပဲမြန်မြန်ဆန်ဆန်နဲ့တွတ်တွတ်လဲ့လဲ့ရအောင်နောက်ထပ်ဘာမှဒီ brief ဘာမှအကပတ်မှုပြနိုင်မယ်။ဒါကိုနောက်တကအကောင့်ထဲပို့ဖို့အတွက်ကျွန်တော်တို့ကပါတီနှစ်ဖက်စလုံးကဓာတ်တွေကိုကျွန်တော်ထောက်ခံထားတဲ့အတွက်ဒ
ဒီဘက်ပါတီတင်လို့နောက်ထပ်ပါတီကညှစ်ထားတာမျိုးတို့เนาะအဲ့ဒါမျိုးမရှိတော့မြမရည်သားအဓိကမြမပြည်သူတဲ့အဓိကဆိုရတာကကျွန်တော်တို့ဘုံသဘောထားကြတဲ့အတွက်ဒါလှုပ်ဆောင်မှုအားကောင်းနိုင်တယ်နောက်ကဒီဘာမကော့ကတ်ဆိုရပေါ်လာခြင်းတစ်ခုကဒီလူတွေကဟိုတက်တန်းအတွင်းမှာမဟုတ်ဘဲနဲ့မြမရုပ်တောက်လျှောက်လုပ်နေတာလေနောက်ပါဝင်တဲ့သူတွေကလည်းဒီသူတို့ရဲ့ဒီ hill မှာပေါ့နော်ခဲလွတ်တော်အောက်လွတ်တော်မှာတကယ်ကိုဟိုစင်ဆက်နဲ့လှုပ်ဆောင်တဲ့နာမည်ကောင်းတွေရှိတယ်တို့ကဒီနေရီကနေပါဝင်တဲ့သူတွေကလည်းနေပယ်ဆုံးတယ်ဆုံးတယ်ဆိုတော့သူတို့ရဲ့ဒီနေရီမှာရှိရဲ့ဒီမြန်မာပြည်ကတိုင်းရင်မြန်မာပြည်ကတိုင်းရင်းသားတွေရဲ့မဲဆန္ဒအတန်တွေကိုသူတို့ယူပြီးတော့ပါဝင်လာတဲ့သဘောမျိုးဖြစ်တယ်အဲ့တော့ကျွန်တော်ပို့ပြီးတော့လှုပ်ရှားမှုပူအားကောင်းလာနိုင်တယ်စီယုံမှုလှုပ်ဆောင်မှုပူအားကောင်းနိုင်တယ်တို့ကပါတီတစ်ခုရှိတဲ့အတွက်ကြောင့်မလို့ကျွန်တော်တို့ကဟောဒီပါတီအနိုင်ရသွားလို့ငါတို့ဒီတစ်ခေါက်တော့မြန်မာပြည်ကတော့လုံးဝဒီကာလဒီမှာဘာမှလုပ်လို့ရမရတော့ဘူးဆိုရင်မျောလင်းစိုးရင်စိတ်စ်เสียမလို့တော့အဲ့တော့ပို့ပြီးတော့အားကောင်းပါတယ်ဒါပေမဲ့စိန်ခေါ်မှုကရှိတော့မှာပါဘာကြောင့်လဲဆိုတော့သူတို့ကဟိုဒီကွန်ဂရက်မှာသူတို့ကဖိအားပေးတဲ့အဖွဲ့ပေါ့နော်ဖိအားပေးတဲ့အဖွဲ့ဆိုတော့အ ਨੇ ဆုံးကတော့သူတို့ရဲ့ဖိအားပေးတဲ့ဟာတွေသူတို့ရဲ့ policy တွေကိုဒီမြန်မာအရေးကိုဟိုနိုင်ငံသားအရေးမူဝါဒချမှတ်တဲ့ကျွန်တော် state department လိုမျိုးတို့ကနိုင်ငံသားအရေးနဲ့ပတ်သက်ပြီးမူဝါဒချမှတ်တဲ့သူတွေကအလေးထားလေးစားဖို့ကတော့လိုအပ်ပါတယ်အဲ့တော့သူတို့ကိုယ်တိုင်ကတစ်လာမှုတွေတွန်းတဲ့ဟာမျိုးဒါပေမဲ့ American ရဲ့ policy ဟိုစားနိုင်ငံရေးပုံစံကလည်းအမြဲတယောက်နဲ့တယောက် oversight လို့ခေါ်တဲ့စောင့်ချက်တာတွေကြိမ်းကြောင်းတာတွေရှိတဲ့အတွက်ဟိုတစ်ဖက်ကတော့လုံချင်နိုင်လို့လို့မရဘူးเนาะဒါပေမဲ့ဖိအားပေးတဲ့ပုံစံနေရာမှာတော့အများကြီးအားကောင်းနိုင်တယ်အဲ့လိုမျိုးပြောကြားတဲ့သူတွေကိုကျွန်တော်မြန်မာပြည်သူရဲ့အတန်တွေလက်ခံလာအောင်သူတို့ကိုယ်တိုင်ကဒါတွေကိုကိုးစားပြီးတော့ပြောနိုင်တဲ့အနေအထားဖြစ်လာရင်တော့မြန်မာပြည်ဒီမိုကရေစီရေးအတွက်ကတော့ပုံမှန်အားကောင်းနိုင်မယ်လို့ယုံကြည်ပါတယ်။ရေဘူးရအပြစ်မော်ဆရာအမေရိကန်နိုင်ငံနဲ့အနောက်နိုင်ငံတွေကဒါမြန်မာဒီမိုကရေစီရေးကိုဟိုထောက်ခံပြီးတော့လူလို့ဆိုရင်နှစ်ပေါင်းများစွာကြာခဲ့ပါပြီ။အဲတော့ဟိုကူညီပံ့ပိုးပေးနေတာတွေရှိတယ်။အဲဒီစစ်အာဏာသိမ်းပြီးမင်းအောင်လိုင်းစစ်အာဏာသိမ်းပြီးတဲ့နောက်ပိုင်းမှာတန်တမန်စင်တန်းကို short ချပလိုက်တယ်။နော် communication အဖြစ်လဲဒါအနေဆုံးအဆင့်မှာအာသွားနေတာပေါ့။အဲ့တော့ဒီလိုမျိုးကူညီမှုတွေရှိနေတယ်။သို့တော်လည်းပဲခုနပြောလို့ပေါ့ဒီ NDA အောက်မှာဘာမှအဲ့ကိုဟိုပြတ်ထဲသွင်းပြတ်ထန်းခဲ့တယ်။ NUG တို့ဟို PDF တို့ EEO တွေနဲ့ပတ်သက်ပြီးတော့ mention NUCC တို့နဲ့ပတ်သက်ပြီးတော့ mention လုပ်ခဲ့ပေမဲ့လည်းတကယ်လက်တွေ့မှာအကူအညီတွေရောက်မလာဘူးဆိုတော့အားမလို့အားမရအတန်တွေလည်းရှိနေတာပေါ့အဲ့ဒါလို့ရှိနေတဲ့ကာလတွေမှာအခုနောက်ထပ်ဥပဒေတစ်ခုထပ်ဆွဲပြန်ပြီဆိုတော့အပြင်လူတွေအနေနဲ့ကတော့ဒီဟာနဲ့ပတ်သက်ပြီးတော့ဝေဝါးဖြစ်တာပေါ့လေအဲ့တော့ဒီဥပဒေဂျန်းရဲ့အဲ processor ကိုသူတို့ဘယ်လောက်ကြာတတ်လဲဘယ်လောက်ချိန်ဒီကာလတွေမှာဥပဒေကအသက်ဝင်လာတတ်ပါလဲခင်ဗျဟိုဥပဒေတစ်ခုပုံမှန်ကတော့ကျွန်တော်6လလောက်ကြာနိုင်တဲ့ပုံစံမျိုးရှိပါတယ်ဒါပေမဲ့အဲ့ဒီ6လအတွင်းမှာကကိုကမြမကြီးကိုစိတ်ဝင်စားတဲ့သူတွေများများကိုစီရင်နိုင်မယ်။ဒါကိုမြ мян တက်တက်တင်နိုင်မှုအတွက်ဒက်လွတ်တော်ကအောက်လွတ်တော်ကိုကျွန်တော်ကစီရင်နိုင်မယ်။ကျွန်တော်ကထောက်ခံတဲ့သူတွေညာရင်တော့မြန်နိုင်တာပေါ့။ဒါပေမဲ့ခုနကိုဟိုဟာကိုစိတ်ဝင်ပြောသွားတဲ့တိုင်မင်ကတော့နည်းနည်းတော့အခက်ခဲနေ။ဘာကြောင့်လဲဆိုတော့အခုအချိန်မှာကနိုဝင်ဘာမှာလှုပ်ဆောင်မဲ့သမရရွေးကောက်ပွဲကိုလူရဲပို့အာရုံစိုက်နေပါတယ်။မြမအရေးထက်စာရင်သမရဘာလို့မဲပေးမလဲဆိုရဲဟာဖြစ်နေတဲ့အတွက်ကြောင့်မလို့အဲ့ဒီကာလအတွင်းမှာတော့ကျွန်တော်တွန်းတွန်းတိုက်တိုက်ဓာကြီးကိုချက်ချင်းပေါ်လာဖို့အတွက်လုပ်ဖို့တော့မလွယ်ပါဘူးဒါပေမဲ့အခုကာလတွေကဒီလွတ်တော်ကိုယ်စားလှယ်တွေစီနေတာတွေကွန်ဂရက်စ်မန်တွေအားဓာတွေကိုဘာကြောင့်ဒီဥပဒေလိုအပ်တာလဲဒီဥပဒေကအရင်ချမှတ်ခဲ့တဲ့ဘာမာအက်ကိုပုံမအားကောင်းမှုအတွက်လှုပ်ဆောင်တာဘာမာအက်တုန်းကမကြံခဲ့တဲ့ဟိုCY ပိတ်ဆို့မှုလိုရမယ့်ကိစ္စတွေဒါနဲ့ပတ်သက်တော့ပုံပုံကျလမ်းကြောင်းရှင်းရှင်းနဲ့လင်းလင်းမြန်မြန်လုပ်နိုင်တဲ့ဟာကိုတန်ဖိုးပေးတဲ့နောက်ထပ်ဥပဒေတစ်ခုဖြစ်တယ်ဒါကြောင့်ထောက်ခံသင့်တယ်ဆိုတာကိုအခုလေးကကျွန်တော်တို့ကကွန်ဂရက်စ်မန်တွေဝူမန်တွေစီနေတာတွေကိုအကုန်လုံးကျွန်တော်တို့အခုလေးကစတင်ပြီးတော့စီရင်လို့ရပါပြီအဲ့တော့တစ်ဖက်မှာလည်းသူနိုင်ငံရေးရသမရရွေးကောက်ပွဲသွားနေတဲ့ကာလအတွင်းမှာပဲကျွန်တော်စီနေတာတွေကျွန်တော်ကွန်ဂရက်စ်woman and man ကိုကျွန်တော်တို့ဓာတ်ရီအကုန်လုံးအခုဒီကစတင်ပြီးတော့လှုံ့ဆော်နိုင်တာရှိလာပါတယ်အဲ့လိုလှုံ့ဆော်နိုင်တော့ညံပါလိမ့်မယ်ခင်ဗျာဒါကဟိုဒီအမေရိကနိုင်ငံမှာကျွန်တော်တို့ဒီ Capitol Hill Washington DC မှာပဲဟိုလှုံ့ဆော်တဲ့သူတွေမကပဲနဲ့ကိုယ့်ရဲ့
မဲပေးတဲ့ဒေသအတွင်း state အတွင်းမှာဘသူတွေကဒီအခုချိန်မှာ Congress နဲ့ဒီ Senate မှာတာဝန်ယူထားလဲအဲ့လူတွေကိုမြန်မာပြည်ကလူတွေကစတင်ပြီးတော့လှုံ့ဆော်မှုတွေဒါကိုကျွန်တော်တို့ထောက်ခံမှုတွေလင်းလင်းမြန်ဖြစ်ဖို့အတွက်လှုံ့ဆော်နိုင်မယ့်အချိန်တော့ဖြစ်နေပါတယ်ဗျ။โอเคနောက်တစ်ခုကတော့ဒီနောက်ဆုံးမေးခွန်းမှာရေဘူးရအားဖြစ်မှန်ဆရာရဲ့အမေရိကန်ရဲ့ဒီမြန်မာနဲ့ပတ်သက်တဲ့ policy ဒီ policy ကလက်ရှိဖြစ်နေတဲ့ຫນွေဥဒေါ်လာကြီးနဲ့ပတ်သက်ပြီးတော့တဟဆာတာဖြစ်ရဘယ်လိုမြင်ပါတော့ခင်ဗျ American နိုင်ငံကြီးမူဝါဒကတော့ကျွန်တော်တို့လူ့ခွင့်ရေးဒီမိုကရေစီကိုဦးစားပေးတာဖြစ်တဲ့အတွက်လူ့ခွင့်ရေးဒီမိုကရေစီကိုတိုက်ပွဲဝင်နေတဲ့ကျွန်တော်တို့တော့တဟဆာတာရှိပါတယ်အချိန်နဲ့မှာပဲ American အနေနဲ့ဒီအာနာရှင်စနစ်ဒီစစ်တပ်ကိုပြင်းပြင်းထန်ထန်ရှုံချမှုတွေနောက်တကအရေးယူဆောင်ရွက်မှုတွေရှိရယ်စီးပွားရေးပိတ်ဆို့မှုတွေလက်နက်တင်ဖို့ရောင်းချမှုတွေတန်တမာကြီးကအဆင့်ချော့ပြီးတော့ဆက်ဆံတဲ့အရာတွေဒါတွေလှုပ်ဆောင်နေဆိုတော့ဒါကပြောကြမယ်ဆိုတော့အဲ့ဒီပိုင်းကောင်းပါတယ်ဒါပေမဲ့ခုနပြောသလိုပေါ့နော်တစ်ဖက်မှာလည်းဒီမိုကရေစီစစ်အာဏာရှင်စနစ်ကိုဆန့်ကျင်နေသလိုမြန်မာပြည်သူတွေလိုအပ်တဲ့လူသားချင်းစာနာမှုအကူအညီတွေနောက်တကတကယ်ဤပညာနောက်ကျွန်တော်တို့ကတော့လေချောင်းတိုက်ခိုက်မှုတွေအများကြီးဖြစ်နေတယ်။အဲ့ဒါကိုကျွန်တော်တို့တိုက်ခိုက်မှုတာပွေနိုင်မှုအတွက်လိုအပ်တဲ့ communication device တွေအများကြီးလိုအပ်တယ်။ early warning system လို့ခေါ်တဲ့အခြေပေါ်အချက်ပေးစနစ်တွေအများကြီးလိုအပ်တယ်။အခုချိန်လိုစစ်တပ်ကဆက်သွယ်ရေးကိုပြင်းပြင်းထန်ထန်ကျွန်တော်တို့ကန့်သတ်မှုတွေဖြတ်တောက်မှုလုပ်တဲ့ချိန်မှာအဲ့ဒါတွေအသက်ကယ်နိုင်မှုလိုအပ်တယ်။ဒါပေမဲ့အဲ့ဒီအပိုင်းမှာကြာတော့နှောင့်နှေးကြံ့ကြာမှုတွေဖြစ်နေတာတော့ဒါကျွန်တော်တို့ဟို policy ကောင်းပြီဗျာလက်တွေ့မှာလုပ်ငန်းစဉ်ကဟိုမပြောင်းမှုဖြစ်နေတာအဲ့ဒီတခုတော့ကျွန်တော်တို့မြန်မာပြည်မှာလို့စစ်တပ်တရက်တည်းလေလူတွေပုံဒုက္ခရောက်လေဆိုတဲ့အခြေအနေတော့တဟဆာတာမဖြစ်ဘူးတရက်ဟိုလိုအကူအညီပေးဖို့အတွက်နှောက်နှင်းခြင်းကမြန်မာပြည်စီနောက်ထပ်ထောင်နဲ့ချီပြီးဒုက္ခရောက်အောင်လှုပ်ဆောင်ပေးနေတာအဲ့တော့လူသားချင်းစာနာမှုအကူအညီလိုအပ်တယ်ရှိရဲ့နောက်တကကာကွယ်ဆေးခိုးဖို့အတွက်လိုအပ်နေတဲ့ကလေးတွေအများကြီးရှိတယ်အဲ့ကဒီမိုကရေစီရေးမှာကျွန်တော်တိုက်ပွဲဝင်နေအင်အားစုမြန်မြန်ထောက်ခံနိုင်မှကျွန်တော်တို့ဒီတော်လိုင်းကြီးကမြန်မြန်အောင်မြင်ပါဟုတ်အဲ့တော့အဲ့ဒါမျိုးပိုင်းမှာတော့အားနည်းနေပါတယ်အဲ့တော့သူတို့ပြောတဲ့ဟာတကူကတော့ခုနသူတို့ကူညီလိုက်တဲ့အကူအညီတွေကတခြားဘက်စည်ရေးအတွက်အသုံးသွားမယ်ဆိုတဲ့အရာမျိုးစိုးရိမ်နေဆိုတဲ့သဘောမျိုးပြောတယ်ဥပမာကျွန်တော်တို့တွေကဒီနည်းပညာတွေဟိုလေကြောင်းရန်ကာကွယ်ပေးဖို့တဲ့နည်းပညာတွေကစစ်တပ်အတွက်စည်ရေးအတွက်အသုံးပြုတဲ့ဟာမျိုးကြောင့်သူတို့မလုပ်နိုင်ဘူးဆိုတာအဲ့ဒါကသူတို့ဘာပြောလဲဆိုတော့တကယ်တမ်းခိုင်လုံတဲ့အချက်မဟုတ်ဗျ။ဘာကြောင့်လဲဆိုတော့ကျွန်တော်တို့ဟိုအခုအင်တာနက်လို့ပေါ့။နော်။အင်တာနက်မှာတယောက်နဲ့တယောက်ဆဲနေတာတွေများလို့အင်တာနက်ကိုပိတ်မယ်ဆိုတာဒါဆဲတဲ့သူကိုအရေးမီဝဲနဲ့လူတိုင်းရဲ့သတင်းရရှိခွင့်ကိုသွားပြီးတော့ထိခိုက်တယ်လို့ပေါ့နော်။အခုခုနဒီအတွက်ကူညီမယ်ဆိုပြီးတော့လူသားချင်းစာနာမှုအကူအညီတွေမပေးဘူးဆိုရင်ဤသူလူတော်ပုံပြီးတော့ဒုက္ခရောက်မှာ။အဲ့တော့ခုနလိုစိုးရိမ်တာရှိလို့ရှိရင်အဲ့ဒီစိုးရိမ်တာကိုကျွန်တော်ဘယ်လိုကျော်လွှားနိုင်မလဲစိုးရိမ်တာမဖြစ်အောင်ဘယ်လိုမျိုးကျွန်တော်ထိန်းချုပ်နိုင်မလဲဆိုတာလှုပ်ပြီးတော့လိုအပ်တဲ့အကူအညီမြင်းမြန်ဆက်ဆက်ပေးဖို့အတွက်အဲ့ဒီဘက်မှာတော့နှောင့်နှေးနေတော့မှနောက်တစ်ခုကျွန်တော်တို့ဒီအမေရိကန်အနေနဲ့ဒီစစ်တပ်ကိုကျွန်တော်တို့သူတို့အခုချိန်မှာဟိုလူမျိုးသုံးသပ်ဖြတ်တဲ့ရာဇဝတ်ကောင်ဖြစ်သတ်မှတ်ထားတယ်အရန်ကိုရက်ဆက်ကြမ်းကြုတ်စွာလှုပ်ဆောင်နေတဲ့ဟိုစစ်တပ်ဖြစ်သတ်မှတ်ပြီးတော့ပြစ်တင်ရှုတ်ချမှုတွေရှိတယ်ဒါပေမဲ့တစ်ဖက်မှာလည်းပါလဲဆိုတော့သူတို့အနေနဲ့ဒီမြန်မာနိုင်ငံကြီးနဲ့ပတ်သက်လို့သူတို့အနေနဲ့ဆက်သွယ်ရေးလမ်းကြောင်းတွေကိုဟိုဖွင့်ထားပါတယ်ပြောပြီးတော့เนาะစစ်တပ်နဲ့ခေါင်းဆောင်တွေเนาะဒါတွေကိုတွေ့ဆုံမှုအတွက်စူးစမ်းခဲ့တာရှိသလိုဒါမျိုးကိစ္စတွေကိုသူတို့ဟိုလှုပ်ဆောင်နေတဲ့ပုံစံမျိုးရှိတယ်။အဲ့ဒါကစကားသူ့ရဲ့ရှေ့စကားနောက်စကားမဆိုင်တာပဲဗျ။နောက်ဘာကြောင့်လဲဆိုတော့ဒီကျွန်တော်တို့စစ်တပ်ကိုကျွန်တော်တို့အခုချိန်မှာစစ်တပ်ကအကြက်ရိုက်နေတဲ့အချိန်မှာသွားပြီးတော့အဲ့ဒါကိုတွေ့ဆုံတာတို့ကိုမျောလင့်ချက်တစုံတရာနဲ့ပူဆောင်ကြမင်းတို့ဆက်ပြီးတော့ဟိုစားလှုပ်ချင်တာလှုပ်ငါတို့ကတော့မင်းတို့အတိတရားဝင်အတိမှပြူဝင်မင်းလဲတွဲဝိုက်ပြီးအတိမှပြူတယ်ဆိုလို့ရှိရင်တေကန်ဒီလူမမာနောက်ဆုံးအသက်ကယ်ဆေးကြောင့်ပြန်ထလာတဲ့ပုံစံမျိုးဖြစ်သွားနိုင်တယ်ဆိုတဲ့ဟာနောက်တကအမေရိကကိုကျွန်တော်တို့ဟိုပူပေါင်းဆောင်ရွက်တဲ့လက်ခံတယ်ဆိုတာသူတို့ရဲ့ value ဖြစ်တဲ့လူခွင့်ရေးတို့ဒီမိုကရေစီတို့အဲ့ဒါတွေကိုစန့်ကျင်နေတဲ့သူကိုပူပေါင်းခြင်းကသူတို့ချထားတဲ့နိုင်ငံရေး policy ဖြစ်တဲ့လူခွင့်ဒီမိုကရေစီဆိုတဲ့မူဝါဒကိုသူတို့ကိုယ်တိုင်မလေးစားတဲ့ပုံစံမျိုးဖြစ်တာအဲ့ဒါကိုတော့သူတို့သတိထားဖို့လိုအပ်ပါတယ်လို့ပြောချင်ပါတယ်မျိုးသားညီညွတ်ရေးဆိုတာလူခွင့်ဆိုင်ရာပြည်ထောင်စုဝန်ကြီးဦးအောင်မင်းပြောကြားသွားတာဖြေကြားသွားတာဖြစ်ပါတယ်မီဇီမာရဲ့ Humorous Barometer အစီအစဉ်ကိုအပတ်စဉ်ဂျာတာဘရင်းည9နာရီခွဲမှာ
မြန်မာရုံးမြင့်တန်ကြားကနေထုတ်လွှင့်ပြသနေပါတယ်မြန်မာပြည်သူပေါင်းလူသားရဲ့မွေးရာပါအခွင့်အဖြစ်ခြေကံလူ့အခွင့်အရေးတွေပြန်လည်ရရှိပြီးတော့ဆင်းရဲတွေကနေအမြန်ဆုံးလွတ်မြောက်ပါစေကြောင်းဆုမွန်ကောင်းတောင်းအပ်ပါတယ်ကျွန်တော်ကတော့စေခွင့်ပါမဇီမာရေဒီယိုကထုတ်လွှင့်နေတဲ့သတင်းစီစဉ်တွေသတင်းဆောင်ပါတွေဆက်သွယ်မီးမြန်းချက်တွေနဲ့ပတ်သက်ပြီးသောတာရှင်တို့အနေနဲ့ဝေဖန်အကြံပြုချက်တွေနဲ့ရင်းဖွင့်ပြောပြခြင်းတဲ့အကြောင်းအရာတွေကို WANOE FM Facebook Page ရဲ့ Messenger နဲ့အတူမဇီမာရေဒီယိုဆောင်ပါရှင်ဆိုတဲ့ Telegram Group တို့ကိုစာရေးသားပို့နိုင်ကြပါတယ်။သောတာရှင်တို့ရဲ့ဝေဖန်အကြံပြုချက်တွေကိုကြိုဆိုပါရစေရှင်။